မြမပြည်ကြီးရင်းနှီးနေတာကြောင့်တစ်ချက်ကလေးမှလက်မကြည့်ခဲ့တဲ့ဘီလီယနာစမိုင်းတို့လေမြာမင်္ဂလာပါပရိသတ်တို့ဆယ်လီစီတီကနေပြန်လည်လို့ကြိုဆိုလိုက်ပါရနော်လက်ရှိမှာတော့မြမပြည်ရဲ့အနေအထားတော်တော်များများဟာရေဘေးဒုက္ခတန်ကိုခံစားနေရတယ်ဆိုတာပရိသတ်တို့အားလုံးလည်းသိပြီးသားဖြစ်မှာပါရေဘေးကြောင့်အသေးအကျနဲ့အပြည့်အစည်တွေလည်းများခဲ့ရပြီးပြည်သူအများစုဟာလည်းအိုးမအိမ်မက်နေဖြစ်သွားခဲ့ကြရပါတယ်ဒါကိုမကြည့်ရတော့တဲ့အမှုပညာရှင်တွေနဲ့အလူရှင်ပရဟိတသမားတွေကတက်နိုင်တဲ့ဘက်ကနေတက်နိုင်တဲ့လောက်အစွမ်းကုန်တွားရောက်ကာကူညီပေးနေကြပါတယ်ဒီလိုအများပြည်သူဒုက္ခရောက်နေတဲ့အချိန်မျိုးမှာကိုနဲ့မဆိုင်သလိုနေပြီးမျက်နှာလွတ်ကဲပြစ်လုပ်နေတဲ့သူတွေကလည်းအများပြားရှိနေပြန်ပါတယ်။အဲ့ဒီအထက်မှာမြန်မာနိုင်ငံသားအမေရိကန်မှလက်ရှိအရန်ကုန်မှချမ်းသာနေတဲ့စမိုင်းလူလင်းများဟာလည်းတိုးအပောင်ဝင်ဖြစ်ပါတယ်။အဓိကကတော့စမိုင်းမှာသူ့ယောက်ျားဖြစ်သူကဆိုရှယ်မီဒီယာတောင်မသုံးဘဲမိန်းမဖြစ်သူစမိုင်းကတော့ဆိုရှယ်မီဒီယာတခွန်ပြပြစင်အောင်သူဘလို့တွေဖြစ်နေပြီးဆိုတာအလုံးကိုပြသထားပါတယ်။စမိုင်းတို့ချမ်းသာချက်ကအမေရိကန်လိုနိုင်ငံမျိုးမှတော့ယူလောက်စရာကောင်းပါတယ်။သူများနိုင်ငံမှာကိုပိုင်လေးနေဝက်စီဇင်ကန်အင်ကြီးတွေမှာနေအကောင်တကအကောင်ဆုံးဆိုတဲ့အဝတ်အစားတွေကိုဝယ်ဝဲအလန်းစားဆိုတဲ့ကားတွေကိုသာစီးထားတဲ့စမိုင်းတို့မိသားစုရဲ့ချမ်းသာကြွားမှုကမီလီယနာအဆင့်တောင်မဟုတ်တော့ပဲဘီလီယနာအဆင့်ကိုရောက်ရှိသွားပါပြီ။ဒါပေမဲ့လည်းစမိုင်းကအခုလောက်ကြီးထိကြကြိတ်တက်ချမ်းသာနေတာကြောင့်ရေဘေးဒုက္ခရောက်နေတဲ့သူ့နိုင်ငံသားပြည်သူတွေအတွက်တော့တစ်ချက်ကလေးမှကိုပေါ်မလာခဲ့ပါဘူး။လူတွေကလည်းစမိုင်းတယောက်ကိုကျင်းစာစိတ်တွေနဲ့ပေါ်လာလောက်တဲ့ဆိုပြီးမျှော်လင့်နေကြပေမဲ့အခုဆိုရင်တော့ရေဘေးသာပြီးသွားတော့မယ်စမိုင်းကတော့ပျောက်လို့ကောင်းနေစေဖြစ်ပါတယ်။အခုလိုအရင်အရေးကြီးနေတဲ့အချိန်မျိုးမှာစမိုင်းအနေနဲ့တစ်ချက်ကလေးမှကိုပေါ်မလာခဲ့တာကအကြောင်းရင်းရှိပါတယ်။အဲဒါကတော့လွန်ခဲ့တဲ့လတုန်းကသူလှူဒန်းခဲ့တဲ့အလူတစ်ခုကိုလူတွေကအနေနဲ့များတယ်ဆိုပြီးဝေဖန်ရကနေအခုလိုပေါ်မလာတဲ့ဇလန်းဟာစခဲ့တာဖြစ်ပါတယ်။အဲဒီတော့ကသူလှူလိုက်တဲ့အလူတစ်ခုကိုလူတွေကသူ့အနေအထားကြီးနဲ့တလောက်ပဲလှူရလားဆိုပြီးပြောဆိုကသူ့ကိုဝေဖန်ခဲ့ကြပါတယ်။အစပိုင်းမှာတော့စမိုင်းအနေနဲ့ငြင်းခံနေပေမယ့်နောက်ပိုင်းမှာတော့ဝေဖန်တာများလာတဲ့အခါတီးမခံနိုင်တော့တဲ့အဆုံးနောက်တစ်ခါဆို sorry ပါမြမပြည်ဆိုတဲ့အတိတ်ပဲတက်ရောက်တဲ့အစားတကြောင်ကြီးကမြမပြည်အတွက်လူသားတန်းတာတွေကိုရာသက်ပတ်မလုပ်တော့ဘူးဖြစ်တဲ့အကြောင်းစမိုင်းအနေနဲ့အပြက်ပြောသွားခဲ့ပါတယ်။ဒီလို caption နဲ့ post တင်နေချင်းလူတွေကတန့်တောနဲ့ screenshot တွေရယူထားခဲ့ကြပြီးသူကလည်းစိတ်ခံစားချက်ကိုရှေ့တန်းတင်လွန်နေဆိုပြီးအတိပြောင်းလာတဲ့အချက်ချင်းပဲအဲ့ဒီ post ကိုပြန်ဖြတ်သွားခဲ့ပါတယ်။ဒါပေမဲ့လည်း SS ရိုင်းနိုင်တဲ့သူတွေကတော့ရယူထားလိုက်နိုင်ခဲ့တာဖြစ်ပြီးအခုချိန်အထိကိုအဲ့ဒီ SS တွေကမြမပြည်သူရဲ့ဖုန်းတွေထဲမှာရှိနေစေဖြစ်ပါတယ်။ဒါရီကြောင့်လည်းလက်ရှိမှာတော့စမိုင်းကသူ့ရဲ့စကားအတိုင်းပဲတကယ်ပဲပေါ်မလာတော့ပါဘူး။သူ့စကားကိုသူတီးတဲ့ဆိုပေမဲ့လည်းလူအသက်တွေကိုမျက်နှာလက်ကဲပြစ်လုပ်ရကြပါတယ်။လူတွေရဲ့ဝေဖန်တန်တွေကိုမခံနိုင်ရင်မဝေဖန်ခံရအောင်အစကတည်းကပြုတ်လုပ်ရမှာပါ။လူတွေကဘာပဲလုပ်လို့ဝေဖန်နေတာပဲဆိုတဲ့စကားကြီးကလူတိုင်းအတွက်တော့မဟုတ်ပါဘူး။ကိုဘကတာအမေလိုအမောက်လိုနဲ့ရှောင်းတိန်ပြီးဝေဖန်မခံရအောင်ပညာသားပါပါနဲ့လှုပ်တက်ခဲ့မယ်ဆိုရင်အခုလိုကိစ္စတွေဆိုတာဖြစ်လာစရာအကြောင်းကိုမရှိပါဘူး။ဒါပေမဲ့လေစမိုင်းအနေနဲ့ဘယ်သူမှမရနိုင်တဲ့အနေအထားကြီးတစ်ခုမှကျင်လည်နေတာကြောင့်အခုလိုကလေးဆန်ပြီးမင်းကျက်တဲ့စိတ်ခံစားချက်တွေကိုထုတ်ပြခဲ့တဲ့အတွက်တော့မဖြစ်သင့်တာတွေဖြစ်သွားခဲ့တာပါပဲ။ဒါကြောင့်မကြခင်မှာတော့မြန်မာနိုင်ငံသားစမိုင်းကလူတွေရဲ့ဝေဖန်မှုတန်တွေကိုမခံနိုင်တော့ဘဲမြန်မာနိုင်ငံကိုစိတ်နာပြီးအမေရိကန်နိုင်ငံသားခံယူတော့မှာပဲဖြစ်ပါတယ်။ဝေဖန်တဲ့နေကိုမခံနိုင်ပဲအခုလိုအနေအထားထိဘလို့ရောက်ခဲ့တယ်လဲဆိုတာကတော့တော်တော်လေးကိုမှအံ့ဩဖို့ကောင်းပါတယ်။ဒါကြောင့်ပရိသတ်တို့ရောစမိုင်းရဲ့အခုလိုလုံးရက်တွေကြောင့်သူ့ကိုဗာမြပြောချင်ကြပါလေ။ပြောချင်တာရှိတယ်ဆိုရင်လည်းအကောက်ကမမှမှတ်သွားလို့ရပါတယ်နော်။အစုံနဲ့ကြည့်ပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်ရှင်။